ตนายงานตบอตุนีจันเนี่ยเสลุกแค่ได้อลุตมะတွေမတော်ရင်တိမ်းမောက်မှုကြောင့်အသေးဆုံးခဲ့သူတွေနဲ့ထိခိုက်ဒဏ်ရာရရှိသူတွေကိုအာမခံကြီးပေးအပ်ခဲ့ပါတယ်အောင်ကိုကိုလက်သတင်းပေးပို့ထားပါတယ်ရှင်ဆွမ်းမစရှိရနေကနေပြီးတော့မှရှိတဲ့အလုတမလူဝင်မှုကြီးကြီးနဲ့ပြည်သူအင်အားဝင်ကြီးဌာနရုံးမှာဂရုဏာကြီးပေးအပ်ဖွဲ့ကိုကျင်းပပြီးတော့ခဲ့ပါတယ်အမွေနဲ့သွားခြင်းအဖြစ်ဟိုကိစ္စကြ
င်တယ် MOU နဲ့သွားတဲ့အတွက်တရားဝင်လူသမားတွေဖြစ်ပြီးတော့မှသူတို့ကထိုင်းနိုင်ငံမှာရှိတဲ့လူသမားတွေရဲ့ရရှိရတဲ့နိုင်တဲ့ဥပဒေနဲ့ညီဒါခံစား권ရှိပါတယ်အခုလည်းပဲအဲ့ဒီလူသမားတွေအတွက်ကိုထပ်မဲ့ကလည်းပဲရောကြီးတွေပြီးတယ်မော်တော်ဘက်ကဘုရမဒေသအနာပိုင်ဘက်ကပြီးတယ်လို့မြန်မာနိုင်ငံကလည်းပြီးပါတယ်အခုတော့အဲ့ဒီလူသမားတွေအနေနဲ့အမကန်เนี่ยละหมัดยีโททาไปแล้วมาอโจ้วนตัวได้ด้วยถ้าอำนาจการฐานะทับไปแล้วมาไปได้ဖြစ်တယ်ဖြစ်ပါတယ်ထိုင်နိုင်ငံชาชินซองမျိုးကကွန်ပျူတာပစ္စည်းစက်ရုံမှာလှုပ်လှုပ်ကန်ဖို့အတွက်ပြပအလုပ်ကန်ဂျိုးဆောင်လိုင်စင်ရအေဂျင်စီ Golden Ryan Mandalay Company ကနေတစင်းတွားရောက်ခဲ့တဲ့အလုပ်သမားမော်တော်ယာဉ်ဟာ April 9ရက်နေ့မှာမဲဆောင်မျိုးအလွန်တောင်ပေါ်အစင်းလမ်းမှာတိမ်မောက်မှုဖြစ်ပွားခဲ့တာပါအဲ့ဒီလိုတိမ်မောက်ခဲ့တာကြောင့်ရင်ပေါ်မှာပါလာတဲ့အလုပ်သမား52ဦးတည်းက6ဦးကသေဆုံးခဲ့ပြီးတော့12ဦးကတော့ထိခိုက်ဒဏ်ရာရရှိမှုတွေဖြစ်ပေါ်ခဲ့ပါတယ်ပြပနိုင်ငံတွေကိုတွားရောက်လှုပ်လှုပ်ကန်ကြမဲ့သူတွေအနေနဲ့လည်းဥပဒေပါအချက်တွေအတိုင်းအကျိုးခံစားခွင့်တွေရရှိစေဖို့အတွက်တရားဝင်လမ်းကြောင်းကနေပဲတွားရောက်လှုပ်လှုပ်ကန်ကြဖို့အတွက်လည်းကြီးကတိုက်တွန်းပြောဆိုခဲ့ပါသေးတယ်။မသိတဲ့လူတွေကတရားဝင်အောင်လမ်းလို့ခွန်ပေါ့နော်တရားဝင်သွားခြင်းအပြင်ဒီလူတွေရှိနိုင်ပါတယ်။အဲ့ဒီလူတွေကိုလည်းပဲဟိုအလုပ်သမားတွေကိုလည်းပဲပို့ပြီးတော့မှအသိပေးနေတယ်။ဒီကာလဆိုရင်တော့ဖမ်းနာစီတာရေလုပ်တော့မယ်။ဒီအတွက်ကိုကြိုတင်ပြီးတော့မှတရားဝင်ဖြစ်အောင်ဆောင်ရွက်ကြပါလို့အသိပေးမှုတွေကိုတောက်လျှောက်ထိုင်းနိုင်ငံရှိတဲ့တန်ယုံရောထိုင်းနိုင်ငံရှိတဲ့လူသမားတန်ရရှိတွေရော MOEA အဖွဲ့တွေရောဝန်ကြီးဌာနရောဒါအသိပညာပေးမှုတွေလုပ်နေပါတယ်လို့မကြတဲ့ခင်အချိန်ကထိုင်းနိုင်ငံမှာပြင်ဆင်ခဲ့တဲ့အလုပ်သမားဥပဒေအားလည်းဒီလာကွန်ပိုင်းမှာစတင်အသက်ဝင်တော့မှဖြစ်တဲ့အတွက်ထိုင်းနိုင်ငံရောမြန်မာလူသမားတွေကိုတရားဝင်ဖြစ်စေဖို့အတွက်နိုင်ငံပူးပေါင်းဆောင်ရွက်မှုတွေလှုပ်ဆောင်ပေးထားပြီးဖြစ်တယ်လို့သိရပါတယ်ကျွန်တော်အောင်ကိုလည်းနေပြီးတော့တင်ပြပေးဖို့ထားတာပါ